မင်္ဂလာပါကျွန်တော်အခုရောက်ရှိနေတာကတော့ V Media ရဲ့ပေါ့ရှာအစီအစဉ်ဖြစ်ပါတယ်။အဒီအစီအစဉ်မှာဘယ်လိုတွေမေးရအောင်ဘယ်လိုဖြေမလဲဆိုတာဆောင့်ကြည့်ကြတာပါ။ What? ကောင်းချစ်တယ်။အော်အဲ့ဒါကတော့ထိုင်းမှာရှိတယ်လို့အဲ့ဒါတော့ဖန်ဒီအားလုံးကချစ်တဲ့မျက်စိနဲ့ကြည့်ပြီးလို့ချစ်ဖို့ကောင်းလာလို့ထင်ပါတယ်။ကိုကလည်းတင်းနေတယ်။တော်များနားထောင်နေတယ်။ချစ်နေဘူး။ငါကတော့မချစ်ဘူး။ဒါပြီးတော့သူ့လည်းနားထောင်နေတယ်။ပြီးတော့ရင် silent နားထောင်နေတယ်။ဘာလို့ပြောပြအောင်လဲ။ရော။ဗမာစစ်စစ်ပါ။ဗမာစစ်စစ်ပါ။ဒီစားကဘယ်ရောက်လဲ။တော့ပြောက်ထားဘူး။လွန်ခဲ့တဲ့6နှစ်လောက်ဝိချရမလို့ကျွန်တော်ကွားမှချစ်တာပေးမချစ်ပေါ့ဒါခုချဘူးလားဆိုတော့လူရန်ခုချဘူးလားပေါ့နီလန်ပေးဆိုနီလန်မပေးတယ်မိသွားပြီရန်ကြတယ်တကယ်ချင်းကဒီနာပြရတယ်ထင်ပါတယ်တရားပြည့်ပြကြတယ်ဘုတ်ကျတယ်ဆိုရင်တရားကိုတပိုင်းစီကျတယ်တပိုင်းစီကျပြီးတော့တရားကတပိုင်းတရားကတပိုင်းပြီးတော့နေရာပြန်ကူတယ်ကျွန်တော်ဖြတ်သန်းနေတဲ့ lifestyle ကကြတော့ agent နေရာလေးတစ်ခုမှာနေနေတယ်ကျွန်တော်ချစ်တဲ့လူရှိမယ် cycling လေးရှိမယ်ဘာလို့လဲဆိုတော့ကျွန်တော်အသီးဘက်ရန်ကြိုက်တော့အဲ့လို cycling လေးရှိမယ် agent နဲ့အဲ့လိုအချိန်လေးလက်ရှိရအဲ့လိုနေရာမျိုးမှာနေရှင်တယ်ပြီးတော့မလုပ်ချင်လဲဆိုရင်အလုပ်ချင်တော့မှမရှိသေးလဲဆိုရင်ကျွန်တော်ကစပင်းစီးတက်ရှင်တယ်စပင်းမရှိတဲ့ပြီးရရင်ဂီတာတီးတက်ရှင်တယ်ရှင်းခဲ့အစီအုံကြော်လွန်ပါရင် forever awesome ဖြစ်နေပြီအဲ့ဒါဟိုငငယ်တော့ကလေးလားတငင်နာလေးတောက်တော်များတယ်တငင်နာမရှိဖြစ်သွားလုပ်ဖြစ်တာပေါ့အဲ့လိုပြောမှလဲအဲ့တော့အဲ့လိုပြောမှလဲအမေအားလုံးကအခုလိုမျိုးပေါ့ကျွန်တော်တို့ချစ်တဲ့ dress ကိုပါပါစောင့်ကြည့်ပြီးတော့ရှစ်ပေးကြရဲပြီးတော့ရင်ပေါ့ရိုးရှစ်တာလေးကတခါကျရင်ချစ်ဖို့ကတော့ကျွန်တော်တို့ကတခါကျရင်ပေါ့သူ့ရဲ့မှာဝင်ကြည့်ရဲဆိုရင်လူလေးတွေလောက်တာသူတို့ကတော်လေးစဉ်းစားတတ်တယ်ပေါ့အဲ့လိုဆိုတော့ပြောရင်ဆက်လို့အကုန်လုံးပြောရင်ကျွန်တော်တို့လည်းပြောတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အနေနဲ့ကတော့တရုတ်ဆောင်ဖြစ်တဲ့အတွက်ပရိသတ်ကူအဲ့လိုမျိုးပေါ့ပရိသတ်ပျော်နေဖို့အဓိကလေအဲ့လိုဆိုတဲ့ခါကျတော့အားလုံးပျော်နေရတယ်အဲ့ဒါကြတော့ time မှာပြီးတယ်ကိုရီးယားမှာရှိနှစ်ခုရှိတော့ပြောရခက်တော့အကုန်လုံးလည်းတည်ပြီးသားထင်တယ်အဲ့တော့ပြောတော့အိုင်းနေကုန်လို့လက်ထပ်သားပါရဲ့အဲ့တော့လက်ထပ်ရှင်နေဆိုသူရှီကတောင်းပါရအောင်မဟုတ်ဘူးအဲ့လိုလူသွားကြတည်ရမှာဟာပေါ့အမှုရဲသွားရင်မကောင်းအဲ့တော့မှီလဲမှီမယ်ခြီလဲခြီမယ်မှီခြီပေါ့အုံမှန်ကတော့အဲ့လို crash ခြီလာဆိုတော့ crash တဲ့လူကအများကြီးပဲဘာလို့လဲဆိုတော့နှာခေါင်းကကဘာပတ်နေတာဆိုတော့အများကြီးပဲကိုကမကြိုက်ဘူးဆိုရင်ပြန်ခြီလာဆိုတော့မခြီပါဘူးကိုမကြိုက်ဘူးဆိုရင်လည်းဘာမှပြန်မပြောပါဘူးအဲ့တခုပါမခြီပါဘူးသိကျင်တာလားအဲ့ဒါသိကျင်စဉ်းစားကျွန်တော်အေးရဲ့နေရာတွေသဘောကျတယ်ဆိုတော့အဲ့လိုမျိုးရေခဲတောင်တွေရှိတဲ့နေရာတို့ပြီးတော့ဆွစ်ဇာလန်သွားကျင်တယ်။ဘာလို့လဲဆိုအဲ့မှာအရင်လာဆိုအဲ့သွားကျင်တာ။ War I Need ခုတစ်ပတ်မှာကျွန်တော်ကနေပြီးတော့ဘူးပေါ့ပရိသတ်တွေမြေအပီးရဲ့ပေါ့ရှာရှာဟာတွေကိုကျွန်တော်ကဖြည့်ပေးပြီးသွားပါပြီ။အဲ့တော့နောက်တစ်ပတ်တွေမှာလည်းဘယ်သူရလာပြီးတော့ဘယ်သူရဖြည့်ပေးမယ်ဆိုတာစောင့်ကြည့်ပေးကြပါအောင်။အားလုံးကျေးဇူးပါ။တာတာ